ခါလွန်နောင်တဆိုတဲ့တရားဒေသနာဖြစ်ပါတယ်။နောင်တမှန်သမျှဟာလွန်သွားမှရကြတာကြီးပဲ။ဒီနေ့ချက်ရမယ့်သူကိုချက်ချင်းမြတ်တာပေးရမယ့်သူကိုမပေးလိုက်တဲ့အခါနောင်နေ့မှာအဲ့ဒီကိုမြတ်တာရှိပြီတော့မြတ်တာတောက်ဝင်တော့သာသမီမိဘဆွေမျိုးမိတ်ဆွေဘဝပေါ်တူဦးရဲ့ချက်ချင်းမြတ်တာကိုဆုံးရှုံးရတတ်တယ်အဲ့တော့လူတွေကတကားတလေကြမောဟဖုံးလွှမ်းနေတဲ့အခါကျတော့ဘာလုပ်သင့်တယ်ဆိုတာကိုမမြင်ကြဘဲနဲ့ကို့အတ္တကြိုးကိုသာရှေ့တန်းတင်ထားတာတွေကိုတွေ့ရတယ်မိသားစုနေမယ်ဆိုလို့ရှိရင်ကို့မိသားစုတစုလုံးရဲ့အကျိုးပေါ့ဒါကိုရှေ့တန်းတင်ပြီးတော့မှလုပ်ကြမယ်ပျော်စရာရှိရင်လည်းမိသားစုတစုလုံးပျော်ရမယ်ကိစ္စစားစရာရှိရင်လည်းကိုတယောက်တည်းစားရတာမျိုးမဟုတ်ပဲမိသားစုတစုလုံးစားရမယ့်အရာမျိုးကိုမှလုပ်တင်တာအဲဆိုဒီမိသားစုကအမြဲတမ်းစီလုံးနေမှာစိတ်ဝမ်းကွဲခြင်းဆိုတဲ့အရာတွေကိုမကြုံဘဲနဲ့နောက်တစ်ခါမိသားစုပြိုကွဲသွားတယ်ဆိုတဲ့နောင်တမျိုးကိုခံစားရမှာမဟုတ်အဲတော့မိသားစုလို့ဥပမာတစ်ခုနဲ့ပြောလိုက်ပြင်မယ်လို့မိသားစုကိုခေါင်းတက်ပြီးပြောလိုက်ပြင်မယ်လို့လောကမှာအဲ့ဒီလိုမိသားစုလိုမျိုးစုစည်းပြီးတော့နေရတဲ့အတိုင်းဝိုင်းလေးအများကြီးပဲအဲ့တော့သူကလည်းသူ့အတ္တသူ့ဦးစားပေးကိုကလည်းကိုယ့်အတ္တကိုဦးစားပေးဒီနေ့အတ္တတွေပြိုင်နေခြင်းဟာမနှက်ဖြံပြိုကွဲခြင်းနဲ့အဆုံးသတ်လိမ့်မယ်အဲ့လိုပြိုကွဲခြင်းနဲ့အဆုံးသတ်သွားတဲ့အခါဆုံးရှုံးခြင်းနဲ့အဆုံးသတ်သွားတဲ့အခါပြန်လဲပြင်ဆင်ခွင့်မရကြတော့ဘဲနဲ့နောင်တတွေသာရပြီတော့ပူလောင်မှုနဲ့ဘဝဆုံးသွားတယ်ကျမ်းမာရေးပိုင်းဆိုင်ရာတွေလည်းဒီအတိုင်းပဲနမောနမိတ်တွေနေကြတယ်ကိုယ်နဲ့မတည့်တော့ကျမရေတွက်အထောက်ကူမပြုတော့အစားအသောက်မျိုးတွေကြတော့လူတွေကလိုက်စားကြတယ်ကိုယ်ကျမရေကိုညညွတ်စေမဲ့အာဟာရဖြစ်စေမဲ့အရာမျိုးတွေကိုမစားကြင်ကြအောင်မညင်ရွတ်တဲ့အရာတွေအစိတ်တောက်ပြစ်မဲ့အရာတွေဒါတွေကိုရွေးစားပြီးတော့တိတ်မကြခင်သောကာလမှာပြန်လဲ၍ကုစား၍မရနိုင်သောငွေကုန်ချေးကြများသောဆိုတဲ့ယောဂါတွေရကုန်ကြအစာတောင်းမှမဆင်ခြင်းတဲ့အတွက်ကြောင့်မလို့ယောဂါရသွားတဲ့အချိန်လဲကြာရောအစာကျူထားသမျှရှာဖွေထားသမျှစီစဉ်ဥစ္စာအကုန်ဆုံးရှုံးရသည့်အထိကိုယ့်အသက်ကိုပြန်ကယ်ရတဲ့အခါမှာဆုံးရှုံးမှုအများကြီးဖြစ်ပြီးနောင်တရတယ်အရင်ကငါကျမ်းမာရင်ငါကယူဆိုင်ခဲ့ရင်ကောင်းတာဒီလိုအစာတောက်တဲ့အရင်ကမစားခဲ့မိရင်ကောင်းတာပြန်နောင်တရအဲ့နောင်တမရခြင်းရင်နေ့စဉ်နေ့တိုင်းမှာဒါဟာကျမရွတ်တဲ့အထောက်ကူမပြုဘူးဒီအစာတောက်ဟာနောက်တစ်ချိန်မှာဘယ်ယောဂါကိုဖြစ်စေတဲ့အစာတောက်ကိုစားကြံလွန်လို့စားရင်တော့မှအတိုင်းအတာလေးနဲ့ပဲစားတာကောင်းတယ်နည်းနည်းများသွားတာနဲ့အစိတ်တောက်ဖြစ်စေမဲ့အစာတောက်မျိုးမစားတာကောင်းတယ်ဆိုပြီးစိတ်ကိုအလိုဒုံဒုံချဆုံးဖြတ်အသွားလာအနေထိုင်တွေမှာလည်းဒီအတိုင်းပဲဒီနေ့အသွားမတက်အနေမတက်အထိုင်မတက်တာမနှက်ပြန်မှာလူမှုရေးပြဿနာတစ်ခုခုကိုဖြေရှင်းရတတ်တယ်။စကားအပြောမတက်ခြင်းကာလကိုမသိခြင်းဒေတာကိုမသိခြင်းတွေကလည်းအသက်ပါဆုံးရှုံးရသည့်အထိနောင်တကြီးစွာရစေတတ်တယ်။မသွားသင့်တဲ့နေရာကိုသွားခြင်းမရှိသင့်တဲ့နေရာမှာမရှိသင့်တဲ့အချိန်မှာရှိနေခြင်းမပြောသင့်တဲ့စကားကိုပြောမိခြင်းဆိုတဲ့အရာတွေကကိုယ့်ဘဝတစ်ခုလုံးအမဲဆက်ဆုံးသွားသည့်အထိဘဝပြတ်သွားစေတယ်အဲ့ချိန်ကျရင်မသွားခဲ့မိရင်ကောင်းတာမိဘစကားနားထောင်မိရင်ကောင်းတာအနာကတငယ်ချင်းတွေပြောတဲ့စကားကိုနားထောင်မိရင်ကောင်းတာနောင်တတွေနဲ့ပဲပူလောင်နေကြတာအကြီးပဲကိုယ်ဘာလုပ်ရင်ဘာဖြစ်မယ်ဆိုတာကိုမောဟဖိစီးလာတဲ့အချိန်အလိုလောဘတွေကြီးလာတဲ့အချိန်မှာမစင်ကြင်ကြတော့ဘသူပြောပြောနားမထောင်တော့ပြီးတော့ဒုက္ခရောက်တော့မှဘသူမှမကယ်လို့လို့သူကပြန်ပြီးတော့မဲခြင်းမဲတက်တာကိုပြုတ်တယ်ကံကိုပဲခံပဲပြောတော့ကလာမထောင်ဘူးဆုံးမတော့ကနားမထောင်ဘူးကိုလှုပ်ချင်တာပဲလှုပ်မယ်ဆိုတဲ့သူတွေဟာခံလာရရင်လည်းကိုတယောက်တည်းပဲခံနိုင်မှသာအဲ့ဒီလိုလှုပ်ဖို့ကောင်းတယ်ခံရတဲ့အချိန်ကျတော့တားတဲ့သူတွေကိုပြန်ပြီးတော့မဲနေတယ်ဒါကြောင့်အဲ့တုန်းကမတားတာလဲတားခဲ့တာကိုမသိချင်အောင်ဆောင်ခဲ့တာကိုသူထဲမပြောဘူးအဲ့ဒီလိုမျိုးတွေပဲလောကမှာမတိတတ်ကြခြင်းတွေကများနေတာလက်ရှိအချိန်ဘယ်ဟာအရေးကြီးတာလဲ
မိသားစုအရေးကအရေးကြီးတာလားပြင်ပကကိစ္စကအရေးကြီးတာလားအဲ့တော့ပြင်ပကကိစ္စကိုအာယုံဆိုင်ပြီးတော့ထမင်းဖြစ်မလာတော့ဟင်းဖြစ်မလာတော့စီဝါဖြစ်မလာတော့အဲ့ဒီကိစ္စတွေမှာကိုယ်စိတ်ခံစားမှုကိုအလိုလိုက်ပြီးတော့လိုက်သွားတဲ့အခါအိမ်မှာထမင်းဖြစ်ဖို့အကြောင်းတရားတွေပြက်ကွက်တယ်ဟင်းဖြစ်ဖို့အကြောင်းတရားတွေပြက်ကွက်တယ်စီဝါဖြစ်ဖို့အကြောင်းတရားတွေပြက်ကွက်လာပြီးတော့ထမင်းမစားရတော့ခြင်းဟင်းမစားနိုင်တော့ခြင်းစီဝါဖြစ်မလာတော့ခြင်းဆိုတဲ့ဆုပ်ယုပ်မှုတွေကိုကြုံရတယ်တခါလင်ဟင်းလိုက်တဲ့ကိစ္စကတသလုံးပြန်ဖာလို့တောင်မပြည့်နိုင်တဲ့ကိစ္စတွေအများကြီးပဲအဲ့တော့နောင်တအကြီးကြီးတွေနဲ့ပူလောင်ပြီးတော့ဒါသိဆုံးသွားကြတာအဲ့တော့ဘဝကမတိတတ်မှုတွေဖုံးလွှမ်းပြီးတော့ကိုကိုကနားမလဲခြင်းတွေများလာတဲ့အခါမှာဘာမှအချိုးရှိစရာအကြောင်းမရှိဘူးဒါကအဓိကအခြေဆုံးလဲအေးချမ်းမှုကိုသွားကြတယ်ဆိုလဲအေးချမ်းမှုကိုရအောင်လုပ်အေးချမ်းမှုကိုသွားပါတယ်ဆိုပြီးတော့ပြဿနာမျိုးစုံရှာစကားတွေကများဟိုလူအပြစ်တင်ဒီလူအပြစ်တင်ဆိုတဲ့ဇယိုက်ကိုမပြင်းညှို့ညင်တတ်တဲ့ဇယိုက်ကိုမပြင်းတရားတွေအားထုတ်ရင်းနဲ့မနာလိုစိတ်တွေကပိုများလာဂုံလူဂုံပြိုင်စိတ်တွေကပိုပြီးတော့များလာအေးချမ်းမှုကိုမရောက်ပူလောင်မှုနဲ့ပဲသေသွားပြန်ရောတရားတွေအားထုတ်ပါတယ်ဆိုပြီးတော့လူအများရဲ့အမြင်မှာတော့တရားအားထုတ်နေတယ်ဆိုပြီးတော့လောဘကလည်းအတော်မတတ်နိုင်ဒေါသကလည်းကြီးအညိုအတဲကလည်းများအပြစ်မြင်စိတ်မနာလိုစိတ်ကလည်းများဘာမှပြောင်းလဲသွားတာမတွေ့ရပဲနဲ့ဒုံရင်ဒုံရင်ပဲတရားအမတုခင်ကလည်းဒီအတိုင်းပဲတရားအားထုတ်ပြီးတော့လည်းဒီဇယိုက်ပဲဆိုတော့ဒါမဟုတ်သေးဘူးလိုချင်တဲ့လမ်းကိုမရောက်ဘူးသေတဲ့အခါကျတော့ဘာမှငကိုအနေထားတုံညတုံးကအနေထားနဲ့မထူးခြားပဲနဲ့ပဲသေသွားတာဆိုတော့လုတ်ခဲ့တဲ့အလုပ်တွေအလကားပဲကုန်ခဲ့တဲ့အချိန်တွေအလကားပဲဘာမှရမသွားတော့ဟိုတစ်ဖက်ဘဝမှာအားကိုးစရာလောက်လောက်လာလာဘာမှမရှိဘူးမရှိတဲ့အခါကျတော့ဒုံရင်ဒုံရင်ပဲအဲ့ဒီမှာနောင်တရလိမ့်မယ်။ဒေကနီးမှာနောင်တရစရာအလုပ်တွေကိုလူတွေအများကြီးပဲလုပ်နေကြတာ။စီဝါရေးကိစ္စတွေကအဆအတုံးမဖြုံးနဲ့အတုံးမဆွဲနဲ့အဲ့တော့အဖြုံးနဲ့အတုံးလည်းနားမလဲကြမလိုတာတွေဝယ်မလိုတာတွေသုံးလိုအပ်တဲ့အရာတွေမှာသုံးစရာပတ်စံမရှိတော့ဒီလိုမျိုးတွေနဲ့ကြီးပဲအဓိကကျတဲ့အရာတွေကိုနားမလဲကြပဲနဲ့အဓိကမကြတဲ့အရာတွေမှသာစိတ်ကရောက်နေကြပြီးတော့လိုရင်းတွေမရောက်ဘဲနဲ့နောင်တရတဲ့သူတွေသာများနေကြတယ်။ဒါကြောင့်အခါလွန်နောင်တတွေနဲ့ဒုက္ခကြီးစွာနဲ့အဆုံးသတ်ရမယ့်အရာမျိုးတွေမဖြစ်ရအောင်လက်ရှိအခြေအနေတွေကိုတန်ဖိုးထားပြီးတော့အရေးအကြီးဆုံးတွေရွေးလုံနိုင်ပြီးကိုယ့်ဘဝကိုနင်မောမသွားအောင်ကယ်တင်နိုင်ပါစေလို့ဆုတောင်းပေးပါတယ်။အားလုံးအေးချမ်းပျော်ရွှင်အောင်မြင်ကြပါစေ။